လုံးမမင်္ဂလာပါဒီတစ်ခါကျွန်တော်မျှဝေချင်တာလေးကကျွန်တော်တို့ရဲ့ဒီ keyboard ပေါ့နော် keyboard ပေါ်မှာ num lock လေးတွေကိုဒါအသုံးပြုတဲ့နည်းလမ်းလေးကိုကျွန်တော်မျှဝေချင်ပါတယ်ဒါလေးကတော့ဒီအခုမှစတင်လေ့လာနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်မျှဝေချင်ဖြစ်ပါတယ်ဒါပုံမှန်အသုံးပြုနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေကတော့သိပြီးသားဖြစ်ပါလိမ့်မယ်โอเคကျွန်တော်ရဲ့ဒီ num lock လေးတွေကဘယ်လိုမျိုးအသုံးပြုတယ်လဲဆိုတာလေးကိုဒါပုံမှန်အသုံးပြုနေတဲ့မိတ်ဆွေတွေကတော့သိပြီးသားပါเนาะကျောင်းရွက်ဒီနမ်းတော့လေးတွေကဒီမောက်ပုံเนาะကျောင်းရွက်ဒီမောက်ကိုအဲဒီကီးဘုတ်ပေါ်နေပြီးတော့ဒီနမ်းလော့ပုံเนาะဒီနံပါတ်လေးတွေနဲ့ကျွန်တော်ကအလုပ်လုပ်လို့ရပါတယ်โอเคအဲ့ဒီတော့ဟိုဒီမှာဆိုရင်ဒါလေးပုံเนาะ sorry ကျောင်းဒီမှာโอเคဒီလေးပါเนาะဒီမှာနမ်းလော့ပုံเนาะโอเคဒီနံပါတ်လေးတွေကကျွန်တော်ဒီမောက်မှာဘယ်လိုမျိုးအသုံးပြုတယ်ပေါ့နော်မောက်နဲ့ဟိုဘယ်လိုမျိုးအသုံးပြုတယ်လဲဆိုတာဒီဗီဒီယိုလေးမှာကျွန်တော်မျှဝေချင်ပါတယ်ဒါကြောင့်ရဲ့ပုံကကြတော့အနေချင်းဒါဝါနေပေါ့နော်မမြင်ရဘူးโอเคဒါကီးဘုတ်မှာဆိုရင်တော့ဒီမှာ num lock ဆိုတာရေးထားတယ်အဲဒီနံပါတ်လေးတွေပေါ့နော်ဒီနံပါတ်လေးတွေကကျောင်းရဲ့ဒီမောက်ကိုဒါဘယ်လိုမျိုးအသုံးပြုလို့ရတယ်လဲဆိုတာလေးကိုကျွန်တော်မျှဝေမှာဖြစ်ပါတယ်โอเคအဲဆိုတော့ဒါအခုလက်ရှိမှာတော့ကျွန်တော်ဒါအသုံးပြုလို့မရသေးဘူးပေါ့နော်ဘာကြောင့်လဲဆိုတော့တော်ဒီ num lock ကိုတွားပြီးတော့ကျွန်တော်ဒါဖွင့်ထားတာမရှိသေးဘူးပေါ့เนาะဒါဖွင့်ထားပြီးမှကျွန်တော်ကအသုံးပြုလို့ရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ဒီ keyboard ပေါ်နေပြီးတော့ဒီ num lock လေးမှာရှိနေတယ် number လေးတွေကိုကျွန်တော်နှိပ်ပြမယ်เนาะโอเคဒီမှာဆိုရင် तू ကမောက်ကအလုံးမလုံးပါဘူးเนาะမောက်ကအလုံးမလုံးဘူးဒါကြောင့်မလို့ကျွန်တော်ဒီမောက်ကိုကျွန်တော်ကဒီ num lock number လေးတွေနဲ့ကျွန်တော်ဒီအလုပ်လုပ်မှာဖြစ်တဲ့တော့ကြောင့်မလို့ကျွန်တော်ကကွန်ထုတ်ပင်တွေတည်းကနေတွားပြီးတော့ဒါချိန်ပေးရမှာဖြစ်ပါတယ်ဒါအမှန်ချေလေးတွားပြီးတော့အသုံးပြုမဲ့အကြောင်းလေးကိုကျွန်တော်ကတွားပြီးလုပ်ပြရမှာပေါ့နော်ထည့်ပြရမှာဖြစ်ပါတယ် okay အဲ့တော့ဒါပုံမှန်အသုံးပြုနေတဲ့ကျွန်တော်ရဲ့မိတ်ဆွေကြတော့ဒါသိပြီးသားပါနော်ဒီ keyboard ပေါ်မှာရှိနေတဲ့ num lock လေးတွေကဘယ်လိုမျိုးအသုံးဝင်တယ်လဲဆိုတာလေးကိုတော့ဒါသိပြီးသားပါနော်ဒီဘက်ချမ်းလေးပါနော်ဒီမှာ num lock တဲ့ဒီဘက်က number လေးတွေပေါ့နော်ဒါကျွန်တော်ရဲ့ဒီ mouse ကိုအလုပ်လုပ်လို့ရပါတယ်နော် mouse ကဒီကနန်းလေးတွေနဲ့ကျွန်တော်ကအလုပ်လုပ်လို့ရတယ်။ Okay အဲ့တော့သူ့ကိုအသုံးပြုလို့ရအောင်ကျွန်တော်ကသွားပြီးချိန်ပြရမှာဖြစ်ပါတယ်။အခုဆိုရင်တော့ဒါအသုံးပြုလို့မရသေးဘူးပေါ့နော်။ကျွန်တော်ထည့်မှာဆိုရင်လည်းဒီမှာကျွန်တော်နှိပ်တယ်။နှိပ်လို့မရသေးဘူးပေါ့နော်။ Okay အဲ့တော့ဒီမှာတော့ကျွန်တော်ဒီ control panel เนี่ยကျွန်တော်ဒီ screen ပေါ်မှာတင်ထားတယ်။ဒါမိတ်ဆွေတို့ကကြတော့ဒီလိုမရှိသေးဘူးဆိုရင်တော့ကျွန်တော်ဒီနေရာလေးမှာကိုဒါ control panel ပေါ့နော် CON ဆိုတာရိုက်ထည့်လိုက်ရပါပြီနော်ဒါဆိုဒီမှာ control panel ထဲဝင်လိုက်မယ် okay ဝင်ပြီးတော့ပြီဆိုရင်ကျွန်တော်ကဒီမှာဆိုရင်တော့ဒီမှာဆိုရင် तू อ่ะ icon อ่ะအသေးတွေပါနော်ဒီအသေးလေးမှာဆိုရင်ကျွန်တော်ရှားရတာခတ်တယ်ဒါကြောင့်မလို့ကျွန်တော်ဒီနေရာလေးကိုဝင်ပြီးတော့အပေါ်ဆုံးမှာရှိနေတယ်ကျွန်တော်ဒီမှာဒီကောင်လေးထဲဝင်လိုက်မယ်ဆိုရင်ဒါဒီကောင်လေးပဲရှိမယ်ပေါ့နော် तू ရဲ့ icon လေးတွေကအနည်းချင်းပဲရှိမယ်အဲ့ဒီတော့ဒီကကျတော့ तू อ่ะ uninstall ပေါ့နော်ကျွန်တော်ရဲ့ software တွေကိုကွန်ပျူတာရည်ကနေထုတ်မယ်ဆိုတော့ဒီနေရာဝင်ရလိမ့်မယ်။ဟိုဒီမှာကျတော့ကျွန်တော်ကပြင်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ asset of asset ဆိုတဲ့ဒီကောင်လေးတွေကိုကျွန်တော်ဝင်လိုက်ပါမယ်နော်။ဒီကောင်လေးတွေကိုကျွန်တော်ဝင်လိုက်မယ်။ Okay ဝင်ပြီးတော့ပြီဆိုရင်ကျွန်တော်ကဒီမှာရှိနေတဲ့ဒီမှာ chain hong your keyboard wall ဆိုတဲ့ကောင်လေးတွေကိုဝင်ပါမယ်နော်။ဒီမှာမတူအောင်တော့ဒီမှာဆိုရင် chain hong your keyboard wall ဆိုတဲ့ကောင်လေးတွေကိုကျွန်တော်တစ်ချက်ကလစ်လိုက်မယ်။โอเคဒီထက်ရောက်လာပြီဆိုရင်ကျွန်တော်ကဘာမှလုပ်စရာမလိုဘူးဒီအပေါ်ဆုံးမှာရှိနေတဲ့ဒီကောင်လေးပေါ့နော် control the mouse with the keyboard ပေါ့နော်ဒီကောင်လေးကိုကျွန်တော်ကဒီမှာအမှန်လေးချစ်ပေးလိုက်မယ်နော်ဒီမှာဆိုရင်သူ့ကိုကျွန်တော် on ပေးလိုက်တာပေါ့နော်ဒါအမှန်လေးချစ်ပေးလိုက်မယ်အမှန်ချစ်ပေးလိုက်ပြီဆိုရင်ကျွန်တော်ရဲ့ keyboard ပေါ်မှာရှိနေတဲ့ဒီ num lock ထဲမှာရှိနေတဲ့ဒီ number လေးတွေနဲ့ကျွန်တော်ရဲ့ mouse ကအလုံးလုံးလို့ရသွားပါပြီနော်ဒီကောင်လေးကိုကျွန်တော်ဒီမှာအမှန်လေးချစ်ပြီးပြီဆိုရင် apply okay နော် apply okay ပြီးလိုက်မယ် okay ဒီမှာ apply ကျွန်တော်ဒီမှာ okay ပြီးလိုက်ပြီပေါ့နော်သူ always scan this section okay ရသွားပြီဆိုရင်ကျွန်တော်ပြန်ပြီးပြီးလိုက်လို့ရပြီဒါဆိုရင်ဒီမှာကျောင်းရဲ့ဒီ keyboard ပေါ်မှာရှိနေတဲ့ညောထပ်ပြမယ်ဒီ number လေးတွေနဲ့ကျွန်တော်အလုပ်လုပ်ပြပါမယ်နော်ဒီ mouse ကိုကျွန်တော်အလုပ်လုပ်ပြမယ် okay အဲ့တော့ mouse ကိုကျွန်တော်လွှတ်ထားလိုက်မယ်အဲ့ဒီ number လေးတွေနဲ့ပဲကျွန်တော်ကဒါအလုပ်လုပ်ပြမှာဖြစ်ပါတယ်ဒါသိနေတဲ့မိတ်ဆွေတွေကတော့သိပြီးသားပါနော် okay အဲ့တော့ကျော်ဒီမှာ4ပေါ့နော်ဒါဒီ number 4ကိုကျွန်တော်နှိပ်မယ်ဆိုရင်မောက်ကကျွန်တော်ရဲ့ဒီ left click ပေါ့နော်ဒီ left ကိုတွားပါတယ်
ทีนี้จะสิบกูหนึ่งเมื่อส่วนสิบส่วนเนาะจะว่าไรบ่เนาะจะยาบกูตัวมันเพียบไปเลยทีนี้มันมโหูจะว่าออกกูเสียเมื่อส่วนเนาะ number two บ่เนาะ number หนึ่งกูหนึ่งเมื่อส่วนมากกว่าออกกูเสียมาเพียบไปเลยแต่ number หนึ่งบ่เนาะโอเคยา number สิบกูหนึ่งเมื่อส่วนจะว่าทีมันยาลีเด็ดยาไรบ่เนาะตัวอโปจะว่ามากกว่าตัวอโปแต่มาเพียบไปเลยแต่ number สิบบ่เนาะโอเคไอ้จ๊อทีมาจะ number one บ่เนาะ number one หนึ่งเมื่อส่วนจะว่ามากกว่าจะว่าที่เล็บเนี่ยดีอันเนี่ยบ่เนาะจังดีดาวเนี่ยจังว่าดีดาวเส้นน่ะเพียบไปเนาะแต่มาไม่หูจังว่าดาวนี่บ่เนาะดีมาส่วนตัวจังว่าไรเนี่ยดาวเนี่ยตัวเส้นน่ะบ่เนาะตัวจะเราหนึ่งบัดดาวหนึ่งบัดดาวจะเราตัวที่เป็นดาวเส้นน่ะเพียบไปเลยโอเคหนึ่งบัดคนนึงก็จะเราตัวจังว่าดีอโปดาวเส้นน่ะเพียบไปเนาะอโปดาวส่วนเล็บเนี่ยจังว่าดีดาวเนี่ยปอดดาวจังว่าตัดออกไปเนาะ number 9อ่ะจ้ะเราจังว่าดี right เนี่ย right เนี่ย up เนี่ยปอเนาะดีเลวจังว่าดาวจังว่าเส้นออกไปเนาะที่อย่างนี้เนี่ยจังว่าบลูเลยสรุป number 4นี่เนี่ยจังว่าคีย์บอร์ดกูอะต้องอยู่รู้ยาได้เนาะอะเกยด้วยมาจังว่าดีคีย์บอร์ดปอมาคีย์บอร์ดก็ที่อะลงไม่หลุดตาเว้ยผิดๆปอเนาะဒီအကဲရွေးချုံရင်ကြလေးတွေရှိလို့လုံးမလုံးဘူးဆိုရင်နမ်မလော်လေးကိုကျွန်တော်တွားပြီးတော့ဖွင့်ထားပြီးဆိုရင်ကျွန်တော်ကဒီနမ်မလော်လေးနေနဲ့အလုံးလုံးလို့ရပါတယ်ဒါလေးတွေကတီးပြီးသားမိတ်ဆွေတွေတော့ဒါတီးပြီးသားပါနော်ဒါအသုံးပြုနေတဲ့မိတ်ဆွေတွေရှိပါတယ်ဒါအခုမှစတဲ့လေးတာနေကျွန်တော်မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်မျှဝေခြင်းဖြစ်ပါတယ်နော်အဲဒီမှာဆိုရင်ကျွန်တော်ပြန်ပြမယ်ဒါဆိုရင်နံပါတ်4ဆိုရင်ကျွန်တော်ကလက်ပေါ့နော်ဒီဘက်ကိုတွားမယ်ဒါနံပါတ်4ပေါ့နော်โอเคนัมเบอร์6ဆိုရင်ကျွန်တော် right ဒီဘက်ကိုသွားပါမယ်เนาะညာဘက်ကိုကျွန်တော်သွားပါမယ်โอเคအောက်ကိုဆင်းမယ်ဆိုရင် number 2ကိုကျွန်တော်နှိပ်ပေးပါမယ်เนาะ number 2ဆိုရင်အောက်ကိုဆင်းသွားมาဖြစ်ပါတယ် number 8ဆိုရင်သူကအပေါ်တက်มาဖြစ်ပါတယ်เนาะ number 8ကအပေါ်တက်มาပါโอเคအဲ့တော့ number 1ကကြတော့ကျွန်တော်ရဲ့ဒီဘဲဘက်နဲ့အောက်နဲ့ down ကိုသူကဆင်းมาဖြစ်ပါတယ်เนาะโอเคဒီမှာဆိုရင်သူက down ကိုဆင်းတာပါเนาะโอเคဒါကကျွန်တော် number 1မှာnumber 3อ่ะจ้ะတော့ဒီဘက်ရဲ့ကျွန်တော်ဒီညာဘက်နဲ့အောက်နဲ့ down ကိုသူကဆင်းတာဖြစ်ပါတယ်เนาะ number 3อ่ะจ้ะတော့โอเคအဲ့ဒီတော့ number 7อ่ะจ้ะတော့ကျွန်တော်ဒီမှာဒီဘယ်ဘက်နဲ့အပေါ်နဲ့ down ကိုကျွန်တော်ဆင်းတာဖြစ်တက်ပါတက်တာဖြစ်ပါတယ်เนาะဒီမှာဆင်းတက်သွားပြီ number 9อ่ะจ้ะတော့ကျွန်တော်ဒီညာဘက်နဲ့အပေါ်နဲ့ down ကိုသူကတက်တာဖြစ်ပါတယ်เนาะ number 9อ่ะจ้ะတော့ဒီတိုင်းတက်သွားပါပြီဒါ number 9မှာเนาะโอเคดา number 9มาเนาะโอเคဒီမှာဆို number 8มาဆိုရင်အပေါ်တက်တယ်တက်မယ်ဒါကြောင့်ပြန်ပြောမယ် number 4ဆိုရင် left click ကိုတူသွားပါမယ်เนาะ left ဆိုရင်ကျွန်တော်ရဲ့โอเค mouse ကိုပြန်ထားမယ် number 4ဆိုရင်ကျွန်တော်က left click ပေါ့เนาะဒီဘယ်ဘက်ကိုသွားပါမယ် number 9ဆိုရင်ညာဘက်ကိုတူသွားมาဖြစ်ပါတယ် mouse က number 2ဆိုရင်တော့အောက်ကိုဆင်းมาဖြစ်ပါတယ်number 8ဆိုရင်တော့မောက်ကအပေါ်တက်มาဖြစ်ပါတယ် number 8ပေါ့เนาะโอเค number 9ဆိုရင်တော့သူကကျောင်းရဲ့ဒီညာဘက်နဲ့အပေါ်နဲ့ down ကိုတက်မယ် number 7ဆိုရင်တော့ဘဲဘက်နဲ့အပေါ်နဲ့ down ကိုသူကတက်มาဖြစ်ပါတယ် number 1ဆိုရင်တော့ဘဲဘက်နဲ့အောက်နဲ့ down ကိုသူကဆင်းมาဖြစ်ပါတယ်เนาะဒါလေးတွေကစားလို့ရတယ် number 3ဆိုရင်တော့ညာဘက်နဲ့အောက်နဲ့ down ကိုသူကဆင်းมาဖြစ်ပါတယ်โอเคဒါလေးတွေကကျောင်းဒီ num လို့အတုံးပြပြီးတော့ဒါကစားတာဖြစ်ပါတယ်เนาะကျောင်းဝင်မောက်တွေကိုဒီလိုမျိုးကျောင်းဝင်ကစားလို့ရပါတယ်เนาะโอเคအဲ့ဆိုတော့ဒါဒီ control panel လေးကိုဝင်ရောက်ပြီးတော့ဒီလိုမျိုး num လို့ဒါအတုံးပြလို့ရပါတယ်เนาะโอเคဒီကောင်လေးပါเนาะဒီ number လေးတွေနဲ့ကျောင်းဝင်ကစားတာဖြစ်ပါတယ်เนาะဒီမှာဆိုရင်ကျောင်းဝင်က left ကိုသွားပါတယ်6ဆိုရင်တော့ number 6ဆိုရင် right ကိုသွားပါတယ် number 2ဆိုရင်တော့ကျောင်းပြန်ပြမယ်โอเคဒီမှာ number 4ဆိုရင် left ပေါ့เนาะဒီဘက်ကိုသွားပါတယ် number 6ဆိုရင်တော့ mouse ကဒီဘက်ကိုသွားပါတယ် right ပေါ့เนาะ number 2ဆိုရင်တော့အောက်ကိုဆင်းပါတယ် down ပေါ့เนาะ number 8ဆိုရင်တော့အပေါ်တက်တယ် number 7ဆိုရင်တော့သူကဒီဘက် down ကိုသွားတယ်ပေါ့เนาะ number 9ဆိုရင်တော့ဒီဘက် down ကိုသွားပါတယ် number 2ဆိုရင်တော့ဒီဘက် down ကိုသွားပါတယ် number 3ဆိုရင်တော့ဒီဘက် down ကိုသွားပါတယ်เนาะ okay ဒီဟာလေးတွေကကျွန်တော်ကျောင်းမူရဲ့ mouse ကိုလုံးလုံးမှဒီ keyboard ပေါ်မှာအလုံးလုံးလို့မရတဲ့အခြေအနေပေါ့เนาะမောင်းနေအလုံးလုံးလို့မရတဲ့အခြေအနေဆိုရင်တော့
น้ำหลอดเลยเนี่ยจะเอาต้มยูดูยามาเข้าไปโอเคไอ้สโนแต่คุณมาซาเลยลีดันเนี่ยจะเอาเมสูรีเนี่ยซิมบีเลยไม่รู้จะมีอะไรมาเลยแล้วอารมณ์ในจิตวิญญาณที่มาเลยแต่ช่วงวิดีโอลีดีก็คุณมาซาเดินลีดันนี่เลยจะเอาเมสูรีด้วยท้องตันเนี่ยลีดีมาท้าวกูพี่เลยไม่รู้จะมีอะไรมาเลยแต่ท้าวกูพี่เลยใจนี่ตัดเดือดส่วนวิดีโอลีเอาหน้าลีมาชินี่เลยนี่ยังสับสครายลีเนี่ยข้างหลังนี่ยังไม่ได้ยาดีอยู่ส่วนแต่ที่เชื่อสิ่งเหล่านี้ท้าวบีเกิบจะต้องสูบยาดีขึ้นเนี่ยสำหรับวิดีโอเลยจะเอาวิดีโอลีดีก็อาบิจาบองเราจะต้องส่วนเนี่ยไม่สุดที่อารมณ์ของที่อยากเช่นอยู่จิตวิญญาณที่มาเลยอารมณ์เมื่อก็สิ้นเนี่ยจะมาจากอะไรขึ้นเนี่ย